တခါတလေကြာရင်ကော်ဖီဆိုင်လေးတစ်ဆိုင်ရဲ့တောင်စွန်းမှထိုင်နေရင်နဲ့ဘဝရဲ့အတိတ်ဘယ်ကိုချတွေ့နိုင်မလားလို့ကျွန်တော်တွေးမိခဲ့ဘူးပါတယ်။ချင်းမိုင်မျိုးရဲ့ကော်ဖီရှော့ကာချာတွေကတခြားနေရာနဲ့မတူပဲအများကြီးထူးခြားပါတယ်။ဒီမျိုးလေးရဲ့ကော်ဖီဆိုင်တွေကစိတ်ရဲ့စူညံမှုတွေကိုခဏမိထားပြီးဟီလင်းဖြစ်စေတဲ့ခံစားမှုမျိုးကိုပြီးစွမ်းနိုင်တာမျိုးပါ။ကျွန်တော်တို့အားလုံးဟာတခါတလေဘဝရဲ့အတိတ်ဘယ်တွေကိုချပွေဖို့ထက်အေရှန်နဲ့ကော်ဖီဆိုင်လေးတစ်ဆိုင်မှာကိုပြန်လဲဟင်းလင်းလုပ်ဖို့ပဲလိုအပ်တာမျိုးလည်းဖြစ်နိုင်ပါတယ်။ချင်းမိုင်မျိုးဟောင်းရဲ့လမ်းကြားလေးတစ်ခုထဲမှာတော့လူတွေတိတ်တိမထားမိတဲ့အစိမ်းရောင်တော့အုပ်ကော်ဖီဆိုင်လေးတစ်ခုရှိနေပါတယ်။ဆိုင်တဲကိုခြေရှားလိုက်တဲ့စက္ကန့်ပိုင်းမှာတင်မျိုးပြရဲ့စူညံတန်းတွေအားလုံးအပြင်မှာတင်ကြံခဲ့ပြီးတော့အုပ်လေးတစ်ခုထဲရောက်သွားတယ်လို့ခံစားရစေပါတယ်။ If you miss the train I'm onဒီဆိုင်လေးက2003ခုနှစ်ကလေးက Dry Circle ကမိသားစုကော်ဖီဆိုင်ခင်းနဲ့စတင်ခဲ့တာပါ။နောက်ပိုင်းကျမှဘီတုကပညာနောက်ခံရှိတဲ့ပိုင်ရှင်ရဲ့သမီးကသူမရဲ့အဖွားအိမ်ဟောင်းလေးကိုအခုလိုစိမ့်ဆိုတဲ့တောအုပ်ကလေးဖြစ်အောင်ကိုယ်တိုင်ပြန်လည်ပုံဖော်ခဲ့တာပါ။နားကန်ပြီးမှကော်ဖီလေးတောက်ရင်တငယ်ချင်းတွေနဲ့ဘဝအကြောင်းစိတ်ကူးအကြောင်းတွေကိုပြောကြရင်စကားပြောလို့ကောင်းနေတော့မှပဲဆိုင်ထဲကနေ like just ဒီလုံးတန်လေးပြန့်လွင့်လာပါတယ်မေကဖောင်းမှာတော့လူတော်များများကဒီလမ်းအတိုင်းတတိမထားမိပဲနဲ့အလင်းစလိုဖြမောင်းသွားတတ်ကြပါတယ်ဒါပေမဲ့ဒီတော့အုပ်ထဲမှာတော့ proudဆိုတဲ့ကော်ဖီဆိုင်လေးတစ်ဆိုင်ဟာပုံနေပါတယ်ဒီဆိုင်လေးရဲ့ဒီဇိုင်းကအရန်ကိုရိုးရှင်းလွန်းပါတယ်တစ်သားနွေးနွေးထွေးထွေးတွေရဲ့တော့အုပ်ကြီးကိုအပြည့်အဝမြင်ရအောင်ပက်ပက်လဲခိုင်းရထားတဲ့အမှန်တွေရဲ့ပြီးတော့ဆိုင်ရဲ့အောက်ဖက်မှာတော့တဘာဝအတိုင်းစီးဆင်းနေတဲ့စမ်းချောင်းလေးတစ်ခုရှိပါတယ်ဆိုင်ထဲကိုလမ်းဝင်လိုက်တာနဲ့အရင်ဦးဆုံးစီးကြိုနေတာကတော့သူတို့မွေးထားတဲ့ပုံမရုံရန်ခွေးလေးတစ်ကောင်ပါဒီကော်ဖီဆိုင်ရဲ့အတိတ်ဘယ်က proud to be simple proud to be slow and proud to be with nature တဲ့ဒီစကားလုံးလေးတွေကကျွန်တော်တို့တတိပေးလိုက်တယ်လို့ပါပဲအခုချိန်ကစပြီးဘာကူမှအလောတကြီးလှုပ်ရှားမှုတော့ဘူးဆိုပြီးတော့ပေါ့စမ်းချောင်းလေးပေးမှထိုင်ပြီးချင်းမရဲ့ဒေတာထွက်ကော်ဖီစစ်နဲ့ဖြော်ထားတဲ့ကော်ဖီအေးလေးတစ်ခွက်ကလည်းဒီမနက်ခင်းကိုပို့ပြီးတော့အေးချမ်းသွားစေပါတယ်ဒီအချိန်ငယ်လေးတွေကကျွန်တော်တို့တော့ကဘာပေါ်မှာအရေးကြီးဆုံးကိစ္စရပ်တစ်ခုလိုပါပဲခံစားရစေပါတယ်မရှောင်းစီဗီတစ်မျိုးတည်းကိုပဲအမှုပညာဆန်ဆန်တေချာဖြိုပြီးတဲ့နေရာလေးတစ်နေရာလဲရှာတွေ့ခဲ့ပါသေးတယ်ချင်းမိုင်မျိုးရဲ့မီးရထားပူတာဘက်ကိုသွားတဲ့ချွန်ရုံမောင်းလမ်းမကြီးပေါ်ချောင်းဝိုင်ရက်ကတ်ထဲရောက်ရင်လူတွေအပြေးလွှားသွားတဲ့လမ်းထဲမှာတိတ်တိတ်ဆိတ်ပုံကွက်နေတဲ့ခုံပုံမချားဆိုတဲ့ဆိုင်လေးရှိပါတယ်။ဆိုင်ရဲ့တကားချက်လေးနောက်ကိုလမ်းဝင်လိုက်တာနဲ့အပြင်ကစူညံတန်းတွေအားလုံးပျောက်ကွယ်သွားပြီးဂျပန်စတိုင်းမီနီမဲငွေတက်လေးကိုချက်ချင်းခံစားရမှာပါ။ဆိုင်ရှင်တွေကိုယ်တိုင်မချားကိုအမှုပညာဆန်ဆန်နဲ့စိတ်ရှိရှိဖြော်ပေးနေကြတာကိုနေကြည့်နေမိခဲ့ပါတယ်။မချာစစ်စစ်ရဲ့ရနံ့တင်တင်လေးကိုခံစားရင်တငုံချင်းဖြည်းဖြည်းချင်းတောင်းနေရတဲ့ဒီအချိန်ကမျိုးပြရဲ့အလောတကြီးအချိန်တွေကိုခဏလောက်ရပ်တန့်ပေးလိုက်တယ်လို့မျိုးပါပဲနောက်မှာတော့မြို့ထဲကနေအဝေးကြီးမသွားရဘဲနဲ့တဘာဝတရားတွေကြားမှာကိုအပြေးပြန်ချလို့ရမယ်ကော်ဖီဆိုင်လေးတစ်ဆိုင်ကိုထွက်လာခဲ့ပါတယ်Ali Owns Coffee ရဲ့ခြံဝင်းထဲကိုခြေလမ်းမိရဲ့အခါမျက်စိတဆုံစိမ့်လန်းနေတဲ့မျက်ခင်းမြင်ကြီးနဲ့အိမ်မက်ဆန်တဲ့ခြေဟောင်းတစ်သားအင်ကြီးတစ်ခုကိုတွေ့ရပါတယ်။ဒီဆိုင်ရဲ့ထူးခြားချက်ကကိုယ်တိုင်တည်သွားလို့ရမယ့် camping chair လေးတွေနဲ့မျက်ခင်းပေါ်ခင်းဖို့ဖြားလေးလေးတွေကိုတွေ့ရမှာပါ။အဲ့ဒါလေးတစ်ခုကိုယူပြီးခြံဝင်းထဲကတစ်ပင်ကြီးတွေရဲ့ရေအောင်မှာဖြစ်ဖြစ်ရေကန်နားမှာပဲဖြစ်ဖြစ်ကိုကြိုက်တဲ့နေရာမှာအေးဆေးဆေးနေရာချလိုက်ရုံပါပဲ။နှခင်းပြင်ပေါ်ရှေပလာနဲ့ခြောက်ကြီးတဲ့အခါမျက်ပင်လေးတွေရဲ့လက်ဆက်တဲ့အထီတွေကကျွန်တော်စိတ်ကိုချက်ချင်းပေါက်ပါသွားစေပါတယ်ဒီဆိုင်လာကြတဲ့လူတွေအားလုံးကဖြည်းဖြည်းချင်းပဲရွေ့ချနေကြတာပါတီးတက်နေရလေးတွေပေါ်မှာဖြာလေးတစ်ချက်ခင်းရင်လေလောင်ရင်းနဲ့တဘာဝကြီးကိုအပြေးအဝခံစားရင်ကိုပိုင်ကဘာငယ်လေးထဲမှာနေကြတာပါ
အပြေးပြိုင်ပွဲတွေများတဲ့ဘဝထဲမှာကိုတခါတလေဒီလိုနေကွေးခွင့်ပေးလိုက်တာကလည်းအကောင်းဆုံးဟီလင်းလှုပ်ရှင်တစ်မျိုးပါပဲတခါတလေကြာရင်ချီးစက်ရမယ့်အနာဂတ်တွေကိုအများကြီးတွေးပူမနေပဲဒီနေ့ရောက်ရှိနေတဲ့ရက်လေးတစ်ရက်ကိုပဲ focus ထားပြီးဖြတ်တန်းကြည့်ပါတယ်အဲ့လိုနေမျိုးမှာပဲဒီပိုင်ဒီဆိုတဲ့ coffee ဆိုင်လေးစီရောက်လာခဲ့ပါတယ်ဒီဆိုင်လေးရဲ့အငွေတက်ကအရန်ကြီးထူးထူးခြားခြားပြင်ဆင်မထားပေမဲ့ရုပ်ချင်းတဲ့တက်သားဘူရီဘောကာတွေနှွေးထွေးတဲ့မီးရောင်မင်လေးတွေနဲ့နေလို့တကယ်ကိုကောင်းပါတယ်အလင်းရောင်ခပ်ဖြောကြနေတဲ့ပြတင်းပေါက်ပြားခုံလေးမှထိုင်ရင်ကော်ဖီပူတစ်ခွက်လေးကိုလက်နှစ်ဖက်နဲ့စုပ်ကင်ထိုင်ရင်အပြင်ကလမ်းလျှောက်နေတဲ့လူတွေကိုငေးကြည့်နေရတဲ့တင်အချင်းတွေကုန်လို့ကုန်မှန်းမသိတော့ပါဘူးချင်းမရဲ့နင်းမန်လန်ထဲကိုရောက်ရင်ကော်ဖီချစ်တူတွေမဖြစ်မနေလာကြတဲ့ Roastery ဆိုတဲ့ဆိုင်လေးရှိပါတယ်။ဒီဆိုင်က World Latte Art Champion ရဲ့ဆိုင်လေးဖြစ်တာမို့ကော်ဖီကိုအမှုပညာတစ်ခုလိုတေချာခံစားလို့ရမယ့်နေရာမျိုးပါ။ဘဝမှာအမြဲတမ်းနှိကွေးနေဖို့မလိုပေမဲ့ဒီလို quality ကောင်းတဲ့ကော်ဖီတစ်ခုကိုအချိန်ပေးပြီးတေချာခံစားကြည့်သင့်ပါတယ်။ချင်းမိုင်မှာပြည့်စုံတဲ့ကော်ဖီတစ်ခွက်နဲ့မနက်ခင်းကိုအသေးပဲပူရှိစေရှင်တော့ဒီဆိုင်လေးကတော့အကောင်းဆုံးပါပဲ။ချင်းမမျိုးရဲ့ဒုထက်လမ်းမကြီးတိုင်းမောင်းလာရင်ကျွန်တော်ရဲ့ကဖေးဟုတ်ပင်းခီးစဉ်ရဲ့နောက်ဆုံးပန်းတိုင်အဖြစ် The Bistro Asian Style စီရောက်လာခဲ့ပါတယ်။ဒီဆိုင်ရဲ့အကြိုက်ဆုံးချက်ကဆိုင်တွေထဲမှာအခန်းတွေအများကြီးခွဲထားတာပါ။အခန်းတစ်ခန်းချင်းစီမှာလည်းမတူညီရဲ့ Archer Style Aesthetic လေးတွေရှိနေတော့နေရာအသစ်လေးတွေကိုခြောက်ကြည့်ရင်ကိုအေးဆေးဆေးပုံနေခြင်းနဲ့လှုပ်ဝက်တောင်လေးတစ်ခုကိုစိတ်ကြိုက်ရွေးချယ်လို့ရပါတယ်။ကျွန်တော်ရဲ့ကဖေးဟုတ်ပင်းဂျာနီကိုဒီဆိုင်လေးမှာပဲအမတ်တရားတွေအများကြီးနဲ့နှုတ်ဆက်ခဲ့လိုက်ပါတယ်ခင်ဗျာအားလုံးကိုလိုက်ပါခန်းစားပြတဲ့အတွက်ကျေးဇူးတင်ပါတယ်